ဒီနေ့ကတော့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 
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
Pin, say now shep his yaba. Ajata, Natan terminate the song cabillo yonji yare. Nimabirin said Dremma, Nimma said day, yes, I yo mamumyaga. Don't niba, da she lake biro, birin ebi bama, near some quate shall yadu, not then niba, she lake bare. ဖြစ်စည်းခံခဲ့ရတဲ့နေအိမ်တွေနဲ့စီးပွားရေးလုပ်ငန်းတွေမှာလည်းမရေမတွက်နိုင်အောင်ရှိခဲ့ပါတယ်ဒီလိုဖြစ်ရတွေ့ရှိခဲ့ပေမဲ့ဝင်ကြီးပန်ပရီကစစ်ကောင်စီနဲ့စစ်ကောင်စီနိုင်ငံတိုင်းဝင်ကြီးကိုအခုလိုတရားဝင်အသိမှတ်ပြုရန်ဆက်လက်လှုံ့ဆော်ချင်ပါလုံလုံကျူးကျူးပဲမတင်လျော်တဲ့လုပ်ရဖြစ်ပါတယ် ဒီကရေးဆေဆုနဲ့အတွဲမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီအရေးနဲ့စီးပွားရေးအတွက်မှုဟာရခုအခါပြိုလဲသွားပြီဖြစ်သလိုရှေးနာကဲမှာလဲဒီအချက်တဲကြီးကအဆုံးသက်ဖွယ်မရှိပါဝင်ကြီးပန်ပရီကအခုကဲသို့အဘဲကြောင့်ဖြစ်ပွားပြီးဘသူမှတာဝန်ရှိတယ်လဲဆိုတာကိုထောက်ပြဖို့အတွက်ပြက်ကွက်ခဲ့ပါတယ် ချုပ်ချက်ကိုလက်ခံရန်ငင်းဆက်နေတဲ့ထိုင်းဆိုရသည်လဲအများယုံကြည်လက္ခဏာဆွဲကိုကိုယ်တိုင်ဖြတ်နေခြင်းသာဖြစ်ပါတယ်ပန်ပရီကမြမပဋိပက္ခကိုမနက်ဖက်အဆုံးသက်၍ရရဲဆွဲအချက်ကိုမျက်ွယ်ပြုနေခြင်းပဲဖြစ်ပါတယ်စစ်ကောင်စီနေနဲ့နိုင်ငံသားများပေါ်ရက်ဆက်ကြံကြုံမှုများကျူးလွန်နေခြင်းကိုရပ်တန့်ပြီးတော့ဒီမိုကရေစီနည်းကြွေကောက်ထားတဲ့အစိုးရကိုအာဏာပြန်အနှင်းကသူ့ဘက်ကငြင်းချင
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
down Asha would chase at Tarinia Mashibiro, a piente lare pelebian gene at Tisani di Pia, Tidarin Iaginangamia, to a ye barri in Itama, Shini barri. Tony Tama Tananga, Anna de Mubo Boutingrega, Puekima, Bawin Loshani du Pibi, the Manga Shanga, Bambo Guni Mumiata, Bumu Dono Yip Bawin Yet Shini Rapiabarishi. Anna de Mupiabuan Birena, Tananga, Dola, the Mamias, or Damoshi, Lenadre, see a griari in a gonzan, we go, your master ten, ten book, Kevari. Your master got a swabia, see miago, your malu do a paw, bones and mules on pins, and when he is a boy, Yama, a thumb puniraba. Times the Tagale, your mabema, we are lari, Macaman, I name Yabia Lari, Doka de Miane, Nanga in Colon Lari, the Rego, now be a lake, and Timpin, your master gonsigo, Abbe Guni Nigera, Pibari. Nezepjon, we all lari the rego, neyepian kainbaga, Sianashan letema, at the Sombaya Tishi Esrago, Titi, ne ya don't be pian kaini teme pibari. Bambriga, Ludatus, Sanamu Aguni, Domi, Tau Bambu, Nangemiata, Budres, Hanya Teddy at Sardin and Lu at Delo Lepio, so kebari. Together, the Ludatin, Sanamu Aguni, Miane, Nezepjon, Guni, Tau Bambu, Mia, Bambu, Binas, and Shire and Ziore, Siasuri, Miao Mia, Shiniraba, Tai Suyaga, Laganu, Ye, Ato, Jobamu, Miago, Nebam Yaswa, Hantani, Ketem, Pipare. Did I can't play Simiaga, Nezet a shark, Guni, Lu, any Dumiago, Tau Bambu, a tree zone, Shita Dumia? Lagano grind the let a cooler, goony top and mulu and need it. Lunezu dine that also rip your barry. Told the dark and poet seem ya at Buba Sawyer Mumababe. Nangas of Budre Sawyer Tago, Mido Tia on low sound nine by mini. Bambriga could get the Ludatan Sanamu Guni Miamma to say, A pika yes, say the Udi Dwanai Nelu Mjolin Rapture Barre. To get a maro, Sanamu Guni Rego Tia long tones wapina yet, A pika yes, say Pulu and Niraba. ညီမပြည်သူလူထုကကျမ်းမာရေးပြုစုဆောင်ရှားမှုနဲ့အကူအညီလိုအပ်နေတဲ့အချိန်မှာအကျံဖက်ခံရမှုကိုတောင်းလျှောက်ကြုံတွေ့နေကြသည်မှာလဲတုံးနေနေပါရှိလာပါပြီညီမစတက်ကိုချက်ချင်းအပြစ်ခတ်ရစေးရဲ့သဘောတူညီမှုရအောင်ဖီအားပေးနိုင်ခြင်းမရှိရင်လိုအပ်သူတွေကိုထောက်ပံ့မဲ့မပြောပါလောက်တဲ့လူသားချင်းစာနာမှုအကူအညီတွေဟာပစိမ့်နဲ့ပေါက်ရမယ့်အရာကိုအဲ့နဲ့ထွင်းတကယ်တို့သာရှိလာနိုင်ပါရဲ့ရှင် ချုံငုံပြောရပါကထိုင်းဆိုရကဥစားပြည့်အလွယ်များထမဲ့နေခြင်းပဲဖြစ်ပါတယ်မြန်မာနိုင်ငံမှာအမျိုးသားညီညွတ်ရေးအစိုးရ NUG အမျိုးသားညီညွတ်ရေးတိုင်းပင်ခံကောင်စီ NUCC ပြည်သူ့လွှတ်တော်ကိုစားပြုကော်မတီ CRPH နဲ့
Lunezu dying the Lenagan Poemia, Sashi at Daikamia, Shinirago, Lilu Shubi, Sununi Naimu Matas, Nangay, Almia Mushanju Naime, Pomozi Mado Mingwingo, Milio Tavare. ထိုင်းဆိုရကတာမြန်မာစစ်ကောင်စီနဲ့ဆွေးနွေးမှုတွေဆက်လက်ဆောင်ရွက်လို့ရင်အတိုက်အခံအင်အားစုများကိုပါတူညီသောအခြေအနေအခွင့်အခါပေးပြီးဆွေးနွေးရညှိနှိုင်းတဲ့ရှေ့ရပါလိမ့်မယ်။ဒုမဟုတ်ပါကဆွေးနွေးမှုတွေကတဲထဲရေသွန်းတာဖြစ်နေပါလိမ့်မယ်။ပြီးခဲ့တဲ့လတွေအတွင်းမှာအတိုက်အခံအင်အားစုကတည်တာသောရှာလက်များစောင့်ခြင်းနိုင်ခဲ့ကအကြက်တဲကြီးကိုရှောင်လွှဲမရတဲ့ညီကုန်းနဲ့ပုံမှုနီးစပ်
ဒီနေ့ဆိုင်ရာအာဆီယံလွှတ်တော်အမတ်များဘုတ်ဖွဲ့ဝင် APHR ကစစ်ဘီရိုများရှိတာထားတဲ့အရောင်းအပရိုးချ်အမြင်များကိုစီလျော်အောင်ဘာသာပြန်ထားတာပဲဖြစ်ပါရဲ့ရှင်။